နေတန်းလက်ဖေးဆိုင်မဲကလူတယောက်ကျွန်တော်တို့ညီကို2ယောက်ပူအောင်ကြော်လန်းအောက်ဘလောက်ဤပလက်ဖောင်းပေါ်ကိုရောက်တော့အခါမနက်7နာရီခန့်ရှိပြီရန်ကုန်တွေကအစွမ်းထက်သည့်အပြင်ကားအင်ဂျင်ပေါင်းများစွာစီမှမှုတ်ထုတ်လိုက်သောအိမ်ဆောင်ဝိအပူများကြောင့်ပုံမပြင်းထန်နေသည်ဟုခံစားမိသည်ပူအောင်ကြော်လန်းအောက်ဘလောက်ကတစ်ပင်ရိပ်ပိုများသောကြောင့်အေးဓာတ်ကိုမခံစားရသည့်တိုင်အောင်တဲထန်သောပူပင်းမှုမျိုးတော့မရှိမိတူဆိုင်စေမျိုးစုံဆိုင်နှင့်ပုဂ္ဂလိကဘန်တခုကိုဖက်လျှောက်လာခဲ့ကြသည်ပလက်ဖောင်းနားသက်အတိုင်းပါကင်ထိုးထားသည့်ကားတွေပြည့်ညက်နေတော့လဲပလက်ဖောင်းပေါ်လျှောက်နေသူတွေသိမရှိညောင်ပင်အမြင့်တချို့ကပလက်ဖောင်းကြောက်ပြားတွေအောက်ထိုးပေါက်ခုံထနေကြသည်ဒုတိယကဘာစစ်လက်ကျန်ဖြစ်ပုံရသည့်ရှေးရောင်အဆောက်အုံကြီး၏ပေါ်တီကိုအောက်မှပလက်ဖောင်းလက်ဖေးဆိုင်ကြီးတွေကျွန်တော်တို့ဝင်လိုက်ကြတော့အခါချင်းဆိုထားသောသူကရောက်မလာသေးသူချင်းရည်ဆိုင်ပဲကွာကျွန်တော်ကကျွန်တော်ညီကိုပြောရင်နေရိတ်ွယ်သည့်ခုံလုတ်တစ်ခုမှဝင်ထမ်းချလိုက်သည်ကျွန်တော်ညီလည်းဝင်ထမ်းရင်သူ့ကြောဘူးအိတ်ထဲမှဖိုင်တစ်ခုကိုထုတ်ယူကစပွဲခုံဖူလေးပေါ့တင့်တင်ထားလိုက်သည်ဟဲ့ကောင်လေးဘာငေးနေတာလဲတောင်းမေးလိုက်အောင်လေဆိုင်ရှင်ဖြစ်ပုံရသည့်အတော်ကြီးကမီးသွေးမီးဖို့ပေးပြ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 ထိုင်နေလျက်ကစပွဲတို့လေးကိုလှမ်းဩသည်ခရနဲ့ရှစ်နှစ်ခန့်အရွယ်ကောင်လေးတစ်ယောက်လက်ခနဲ့ပြေးလာပြီးသူ့ခါးကပတ်ထားသည့်တပတ်ဟောင်းကိုဖြုတ်ကကျွန်တော်တို့စပွဲကိုကမူးရှူတို့အသွင်းဝင်တုတ်သည်ကြောင်စိန်ပေါင်းမိတော်လေးဤအောက်အနာစာတွေကတွန့်လှိတ်လျက်မနစသောအချိန်ကလေးကလိန်သားဟန်သူသည်တနခါးတွေသည်အလှလိန်သားသည်နှင့်မတူတော့ပဲသူ့မျက်နာပေါ်ပေးကြံနေသောအစွန်အထင်းများလိုပင်ဖြစ်နေ၏ဘာကြောင့်မလဲကိုအေးရတယ်လက်ဖက်ရည်ရတယ်ကော်ဖီမေးရတယ်ရင်းခွာရက်တုတ်လက်ဖက်တုတ်ဆေးဘဲဥတုတ်ကောင်လေးဤရပါတယောက်ပစံမှာမော်ဒယ်တဲ့လို transaction ပြသည့်မီနူးကိုပြီးဆုံးအောင်ကျွန်တော်မဆောက်နိုင်တော့လက်ဖက်ရည်ပုံမှန်နှစ်ခွက်ဇွဲတို့လေးကပုံမှန် share 2ဟုအော်ဟင်ရင်ရင်းပေါက်ဆောက်ရတဲ့ကောင်လိုရွှတ်သွားသည်လက်ဖက်ရည်ဆိုင်လေးကခက်ချောင်းမြတာအစိုးရပိုင်း platform ကိုအခင်းလုံ၍အဆောက်အုံကြီးတစ်ခုဤ body code ကိုအမိုးလောက်က plastic ခုံဖူးလေးတွေလေးလုံးစီရန်ထား၍ plastic ခုံစပွဲ4-5ဝိုင်းချထားသောလက်ဖက်ရည်ဆိုင်လေးသည်တစ်ချိန်ကတော့စီကားကဲပုံမှာတည်ကြသည်တင်မောသားပွဲစားတွေတင်မောကုမ္ပဏီမန်နေဂျာတွေဒေါ်လာရောင်းဝယ်သူတွေနဲ့ပြောင်းလဲချက်တွေကိုအိတ်ထဲအဖြစ်ထည့်လာကြသောတင်မောသားတွေဤချိန်ဆိုလေးရှိသောစုံရက်တွေမှာတစ်ခုဖြစ်ခဲ့မှုလေအခုတော့ကုန်တယ်လန်းတောင်းက SECD ဟုခေါ်ကြသည့်တင်မောသားအလောက်ကန်ရှာဖွေရုံလဲဒေါ်ပုံနဲ့တည်းပြောင်းသားခဲ့သည်မှာကြာပြီတရားဝင်ငွေလဲဆိုင်တွေအလျော့အလျော့ပေါ်လာသည်နှင့်အမျှဒေါ်လာမှန်ကိုဈေးကွက်လဲပျောက်သွားသလောက်ဖြစ်နေပြီရှင်ရင်ပြောရလျင်ဒီလန်းဒီပလက်ဖောင်းနဲ့ဒီဆိုင်လေးတွေမှာစပွဲပြန်သွားပြီးတော့လဲမသိမ့်ဆက်ရသေးသည့်ပွဲစည်းကင်းတစ်ခုနဲ့ပိုတူနေသည်ထို့သောအချို့ပွဲသားတွေကမူသူတို့ဆယ်စုနှစ်ချီ၍ခြေကုပ်ယူထားခဲ့ကြသောခံတပ်ဟောင်းကိုလုံးဝမစွန့်လွတ်ကြသည်သူတို့အောင်မြေဟောင်းကိုတန်ရောစင်မပြတ်နိုင်၍လားလိုတူရှုပ်ထွေးခြင်းမှရှောင်တိန်လို၍လားတစ်ခုခုကြောင့်တော့ဖြစ်နိုင်ပါသည်ခုလဲကြည့်ဆိုင်တဲ့လူကခက်ပါပါမြတ်သာဆိုင်အသွင်းဘက်တောင်းတနေရမှစပွဲမှာဖုံးဖွ့နေသောလူတယောက်တလဆလက်ဖက်ရည်ခွက်ကစပွဲပေါ်မှာကြောင်လက်နေသောတရေပတ်ဆံအိတ်ရှိခတ်ထူတလုံးကိုလက်ကင်ခွဲမှာခိုင်ထားသည်အနက်ရောင်ဘေးလွယ်အိတ်ကစပွဲပေါ်မှာအသားဖြူဖြူနဲ့နာကြီးကြီးနဲ့လူချင်းမသိတော့လဲဒေါ်လာမှောင်ခိုသမားမှန်ကျွန်တော်မှတ်မိနေသည်မှန်မှန်ကန်ကန်အလုပ်လုပ်သည်ဟုမွှေရှိတယောက်ကညွှန်း၍ကျွန်တော်သူ့ထံမှာဒေါ်လာအနည်းငယ်လာရောက်မှုသေးသည်အချားစွဲမှာတော့ဘန်လုံးကြုံရဲ့ယူနီဖောင်းဝတ်လူနှစ်ယောက်ကျွန်တော်နဲ့ကလေးစပွဲမှာထိုင်နေစီကကျွန်တော်တို့အရင်ရောက်နှစ်နေပုံရသည့်လူတယောက်သူ့ဘေးကခွေးချေခုံပူလေးပေါ်မှာတင်ထားသည့်ဘေးလွယ်အနေရောင်သည်တောက်ပြောင်တက်လင်းတော့အနေရောင်မဟုတ်တော့ဘေးနှခန့်အနားထောင်တွေကပေါက်ပြဲနေပြီးဆေးရတော်ဟန်မတူသောစစ်ကပွင့်လျက်သာပွင့်ဟနေသောစနက်ခံစားနှစ်ခုကြားမှပလတ်စတစ်ဖိုင်တစ်စုံစားကိုလှမ်းမြင်နေရသည်သူဝေစားထားပုံကလည်းသူ့လွယ်ရဲ့အတိုင်းသူ့မျက်နာကပလက်ဖောင်းတစ်ဖက်ချမ်းမှဗလီဘက်လှမ်းငေးနေသည်သူလည်းကျွန်တော်တို့ကဲ့သို့တယောက်ယောက်နဲ့ချိန်ဆိုထားသည့်သမားတယောက်ဖြစ်လိမ့်မည်ထို့သောဒီလူမျက်လုံးတွေကချောင်းတစ်ဖက်မမတ်ရက်တည်နိုင်သည့်ကုန်းမြေကိုတော့တွေ့ရသေးဟန်မတူစပွဲတို့လေးကလက်ဖက်ရည်ခွက်လာချပေးရင်ကျွန်တော်ကြည့်မိနေသောတစ်ဖက်စပွဲကလူကိုသူ့ပါလှမ်းဆွေကြည့်သည်ပြီးတော့သူခါကိုပိုကန်းညွှတ်လိုက်ပြီးလေးသံကိုအနှဲငယ်နှိမ်၍ကျွန်တော်မမေးရသေးသောမိကုံးဤအဖြစ်ကိုပေးလေသည်
ไอ้ลูกอะเต็มหมดอายุเลยนี่ไอ้ลาเนี่ยฮะบ้าโหลาส่องนี่ล่ะเนี่ยนี่ไอ้น่ะตะนิดแล้วสิเดี๋ยวเราอั้นอ้อซาม้อตีไล่ตัวสะเปวยโลเล็กอ่ะพี่ถั่วตัวนี่บิเดี๋ยวญีก็ปิ้งไล่บิคาวยันดิบ้าโหปิ้งอยู่บ้าโหคาวยันดิไม่ติโทลูก็တော့ကျွန်တော်သူ့ကိုကြည့်နေမိတာကိုလည်းသိပုံမပေါ်ခေါင်းလေးသူ့အကြောင်းအထုပ်ပတိခင်းကျင်းသားစီပေါ်လည်းကြားသိလိုက်ပုံမရကားတွေပေါင်ကင်ထိုးရထားသည့်ကြားမှတစ်ဖက်ပလက်ပေါင်းစီငေးနေစေပေါ်ရောင်စပင်တွေကဝဲ66အရှူရောင်ကော်လန်ကလုံးချက်အင်းကြီးပေါ်မှာဖအုပ်ကွက်တွေကထင်းနေသည်အကိုကြီးလူကမလာသေးဘူးလားလာမကွာအပူပါနဲ့သူတို့ပတ်ဆံရမယ့်ကိစ္စပဲကျွန်တော်ကဖုံးဆက်မိပြင်ပြီးမှမဆက်ပဲနေလိုက်သည်ကိုယ်ဘက်ကအလင်းလုံနေသည်ဟုထင်သွားလျင်တစ်ဖက်ကဆေးကင်မျိုးကိုစွရင်တော့ကြောင့်ဖြစ်သည်ကျွန်တော်ဆိုင်အသွင်းဘက်ဝေ့ကြည့်မိပြန်သည်တန်းဘာရတကားကြီးနှစ်ပေါက်တော့ခတ်ထားခြင်းသည်ဒီဆိုင်လေးအတွက်အခွင့်အရေးတစ်ခုလိုပင်ဖြစ်နေသည်မဟုတ်လားဆိုင်ရှင်တော်ကြီးကမီးသွေးမျိုးပေါ်ကကြက်ဥကြော်ကိုခြွေသလုံးလုံးနဲ့ဆေးရံကြိုးစားနေ၏အတော်ကြီး၏အရင်ဘက်လွင်ပြင်မှာခြွေမိတ်ဖူလေးတွေရဲပန်းောင်းခတ်လျက်စပွဲရိုးကောင်လေးကကော်ဖီမိတ်ထုပ်တွေတန်းစီချိန်ထားသည်ကျွန်တော်ဘေးမှာထိုင်နေရင်ဆိုင်ထဲမှာလူတွေဖြတ်တန်းသွားတိုင်းကော်ဖီမဲ့တစ်ဖက်ရည်အစရှိသည့်သူ့ဆိုင်မှာရရှိနိုင်သောမင်းတို့ခုလုံးကိုစီတန်းအော်ရွံ့နေသည်ဆိုင်ထဲကြည့်ရင်ဒွါသမားနဲ့မျိုးလုံးချင်းသွားဆုံတယ်တကယ်တော့သမင်းဆုံသွားအောင်သူ့ဘက်ကအားထုတ်နေခဲ့ကြအောင်ကျွန်တော်ရိပ်မိပါသည်မျိုးလုံးချင်းဆုံသည်နဲ့ထိုသူကအချိုသာဆုံးသူလှမ်းကြုံပြ၏အစိမ်းသားညီလေးဝယ်မာလားရောင်းမာလားကျွန်တော်လည်းခက်ပြပြုံးနှင်ပဲခေါင်းရမ်းပြလိုက်သည်ချိန်ထားလို့အော်ဖာသမားကအော်ဟုတန်ရှည်ဆွဲပြီးမှတ်ထားသောခါကိုပြညွှတ်ချလိုက်သည်ပြီးတော့မိကုန်းတစ်ခုလှမ်းမေးပြန်သည်သူနဲ့လေဦးကံဝင်လာတော့မှာပါဟုပြောရင်သူ့အတွက်နှွမ်းချက်မရှိတော့သောကျွန်တော်ကိုစကားဆက်ပြောရင်အာမထုတ်တော့ပဲဆောကအတိုင်းဖုန်းနှပြင်းနှပြင်းကိုတို့ထိပွနေလေသည်ကားတွေဖြစ်ပေါင်းသွားကြသည်လူတွေဖျက်လျှောက်သွားကြသည်ကျွန်တော်ကကျွန်တော်တို့ဘေးစပွဲမှာလူလိုပဲတဟပလောက်ပေါင်းစီငေးနေမိသည်ဗလီဤအရှိအလေပိုင်းဟန်အနုလက်ရာတွေကစိတ်ဝင်စားဖွယ်ကောင်းစီကုံတဲလမ်းထောက်မှာတော့လူဘကတ်တိုင်တုံးစကုံတဲလမ်းဘက်ကခိုးအုပ်ဟောကနေထပြန်သွားပြီးထိုနေရာကိုပင်ပြန်ဆင်းသွားကြပြန်သည်ဖះเจ้าရှိကတစ်ပင်ပေါက်စာချင်းချင်းမှာခိုးစာရောင်းလို့တယောက်ရှိနေသည်ကိုတတိယလိုက်သည်အကြည့်ကိုဆိုင်လေးတဲပြန်သွင်းယူရင်ဖုံးကအနာယူကိုဖွင့်ကြည့်လိုက်သည်ဒီလူလာတဲ့မီချိန်ထားသောအချိန်အတိုင်းအတိကျရောက်မလာပဲအနေငယ်နောက်ကျပြလိုက်ခြင်းဖြင့်သူနှင့်အလုပ်လုပ်သူတွေများစွာရှိနေကြောင်းကစားကွက်ခင်းပြနေခြင်းလီလာဆိုင်လေးရှိရာပေါ်တီကိုအောက်မှနေ၍အပေါ်ဘက်တစ်လျှောက်စူးစိုက်ညွှန်နေလိုက်သည်အကိုကြီးလူကဟုတ်ရလားဗျာအခုစက်စစ်ခွဲတော်မယ်ကျွန်တော်ညီကတိတ်ဆိတ်မရှိခြင်းတော့တင်မလက်မဲ့အဆောင်လေးရရှိပြီးသည့်တိုင်တနေ့နေပါဆောင်ဆိုင်နေရခြင်းကိုအလုံးလက်မဲ့လို့ဖြစ်နေကြောင်းသူပြောဖို့ခဲ့သည်သမောကုမ္ပဏီတကလှည့်လည်၍အလုံးလက်လျှောက်သည်ထို့သောလူသစ်ဖြစ်နေခြင်းတွေ့ကြုံမရှိခြင်းလိုင်းကြီးအစမတန်နလင်းတို့ကြောင့်ကြံ့ကြာနေခဲ့သည်နောက်တော့တနေ့ချင်းတစ်ယောက်ကလူတစ်ယောက်၏အမည်နှင့်ဖုန်းနံပါတ်တစ်ခုပေးသည်ဒီလိုနှင့်ဒီနေရာကိုကျွန်တော်တို့ရောက်လာခဲ့ခြင်းပင်ကုံတဲလမ်းဘက်မှချိုးဝင်လာသောလူတွေထဲဦးအောင်တလုံးကိုကျွန်တော်သတိထားမိလိုက်သည်စားလူတွေထဲပုံမြင့်နေသောဦးကောင်တလုံးခေါလီလုံးကြီးတွေထဲ့မြုပ်ထားသည့်အလားဖို့မို့ဖောင်းနေသည့်မျိုးလုံးကြီးတွေကိုပင်လှမ်းမြင်နေရသည်သိချာကြည့်သောအခါသူကြောက်တယ်မဟုတ်လူငယ်တယောက်နှင့်စကားပြောရင်းခြောက်လာခြင်းဖြစ်သည်ဖို့မလာပြီကွကျွန်တော်ညီကလည်းလှမ်းကြည့်သည်ဖို့လူကောင်ထရနဲ့ဘဲဤလားအေးမကြမီပေါ်တီကိုအမိုးအောင်ဝင်လာပြီးကျွန်တော်တို့စပွဲစီလာထိုင်သည်နှစ်ကုံထက်လိုက်ရသောပလတ်စတစ်ခုံပုကလေးဖြစ်ဖြစ်မိသွားသလိုသူ့ထံကလည်းအေးအေးအေးပြန်နေထွက်လာတယ်သူ့လက်ထက်ကကိုရီးယားသရုပ်ဆောင်ပုံတွေရိုက်နှိပ်ထားသည့်အဝါရောင်ပလတ်စတစ်လက်ဆွဲကိုဇွဲပေါ်တင်တယ်ခေါင်းလေးရေတစ်ခွက်ရင်ပေးစမ်းကွာဦးကံဝင်းကသူ့အိမ်ပြန်ရောက်ပြီးအင်အားတယောက်ယောက်ကိုခန်းသည့်အလားအတန်အော်ကြီးနဲ့လှမ်းအော်လိုက်သည်ပြီးတော့ရည်သည့်အတွက်ဟုကျွန်တော်မသိနိုင်သောစားရစားတဲ့အချို့ကိုအိတ်ထဲကထုတ်ပြီးဖြန့်ကြည့်သည်ပြီးတော့ပြန်စီပြီးပြန်ထည့်သည်သူ့တက်ချောင်းသူ့လုံကြီးပေါ်ကဓလုံးလက်စွပ်ကြီးမှာသူ့လက်လှူရှားလိုက်တိုင်းတလက်လက်သူ့ဘေးမှာဝင်ထိုင်လိုက်သည့်လူငယ်ဤမျိုးလုံးကြီးကကြီးကန်းတကောင်လိုလှူရှားနေကြသည် sorry ငါညီအားရောက်နေရချာပြီလားဟိုမှာကွာမနေ့ကထမ်းမဲ့ကောင်လေးကြီးကိစ္စအပြီးသက်ပေးနေလို့
ဥက္ကဝေတံကခေါ်ဟုတ်တယ်ဗျာမနေ့ခေတ်ကဟိုပြေးတီးပြေးနဲ့ခိစ္စတွေကမပြတ်ဘူးတကယ်အာယုံဝင်သူတစ်ဘက်ကအတန်ပြာနဲ့ခန့်မြန်ဝင်ပြောစီဥက္ကဝင်စီစပွဲတယောက်နဲ့မပွဲစားတယောက်နဲ့မတူပဲအနားယူထားစီလက်ဝိတ်တမဟောင်းရင်းနဲ့သာပို့တူနေစီကဲညီတို့ကိစ္စပြောပါအောင်ခုလိုက်မှာသူပါကျွန်တော်ညီလေးဘယ်တော့ရှိပြီလဲပြပါအောင်မင်းစီတီစီလူတက်လေကိုကြီးကျွန်တော်တငယ်ချင်းကတော့အကိုကြီးစီဖုံးကျူဆက်ထားပြီးမယ်ပြောတယ်ဆက်ပြီးပြီလားဥက္ကဝင်ကကျွန်တော်နေထုတ်ပေးတော့စီတီစီကိုယူကြည့်သည်ဆက်တယ်ဆက်တယ်ဒီကောက်နှုံးကလည်းငါပဲလုပ်ပေးလိုက်တာโอเคပါပြဿနာသိမရှိပါဘူးငါညီစီလေးစီ passport ရမှတ်ပါ냐ပေါ့ကွာအဲ့ဓာရီမိတုတစုံပေးတာပြီးတော့ဖုန်းနံပါတ်ဦးကံဝင်စီ plastic လက်ဆွဲအိတ်ထဲမှာမှတ်စုစာအုပ်လေးကိုထုတ်ယူကျွန်တော်ညီပေးလိုက်တော့မိတုတွေကိုကြည်ကစီလေးစီနံပါတ် passport နံပါတ်နဲ့ဖုန်းနံပါတ်ကိုရေးမှတ်လိုက်စီအဲ့လိုလက်ခံကြောင်းတရံဝင်မှတ်ပုံတည်းစီသဘောရေးမှတ်နေရင်တုံးစခုကိုသတိရဟန်ဖြင့်ဦးကံဝင်ခေါင်းဆက်ခနဲ့မော့လာတယ်။ငါမိနေတာ fishing boat တစ်စီးရှိတယ်။စိတ်ဝင်စားလာ။ကျွန်တော်တွေးဝေးသွားသည်။ငါဖက်သမောဘဝကပုံမကြမ်းတမ်းသည်။ကျွန်တော်ညီမျက်နှာကိုကြည့်လိုက်တော့သူ့မျက်လုံးတွေကအောင်တစ်ဖက်ဖက်တောက်ပနေကြပြီ။ဆောင်းဆိုင်ချင်းမှာသူစိတ်မရှိနိုင်တော့သည်ကိုကျွန်တော်သိထားဖြစ်သည်။ဒီအခြေအနေကိုကျွန်တော်မြင်သည့်အထက်ဦးကံဝင်ကပုံမြင်နိုင်ပုံရသည်။အဆိုကငါဖန်သင်မောဆိုရင်နည်းနည်းယူချင်ကြတယ်အထင်မသေးနဲ့ဗျအချို့ဆိုငါဖန်သင်မောပဲဆွဲလိုက်နေတဲ့ဘယ်ရီတောင်ရှိတယ်လာတမျိုးတည်းမဟုတ်ဘူးလေငါပြစ်ကြီးကတတ်လာတပည့်ဝင်အိတ်ဝင်ဟဝမ်းကောင်းတဲ့ကထွက်လာတော့ဥက္ကံဝင်အတန်အော်ကြီးကကျွန်တော်ကိုဖန်ဆတ်ထားလိမ့်ပြီညီဖြစ်သူကသွားနေငယ်စေလျက်ကျွန်တော်ကိုခတ်သူလို့ပြောသည်ဇော်လင်းဥတို့လည်းငါဖန်သင်မောပဲလေဒီအခင်းချင်းအရာတူနိုင်တော့ကြီးဖြစ်ကြောင်းကြိုတင်သစမိပုံရသည်ဥက္ကံဝင်သည်လေးချမ်းကိုအနေငယ်လျှော့ပြီကျွန်တော်တို့ဘက်စီခေါင်းကိုနှိမ့်တာနောက်ဆင့်ကိုထပ်တက်လိုက်ရည်ညာညီတို့စိတ်ဝင်စားရင်ရွက်20နဲ့ပြောင်းလုပ်ပေးမယ်လုပ်မယ်ဗျာဒီတစ်ခါတော့ကျွန်တော်ညီစီကျွန်တော်သဘောထားကိုပဲမတောင်းခံတော့ပဲဥက္ကံဝင်ခင်ထားသည်တွင်တစ်ခုတည်းခဝင်သွားတော့သည်ဥက္ကံဝင်ကမှမထူးခြားသလိုမျိုးဟန်ဆောင်လိုက်တော့လဲသူ့ဖန်ကော်လီမျိုးလုံးကြီးတွေလက်ခနဲဖြစ်သွားသည်ကိုတော့မဖုံးကွယ်နိုင်ဒီအချိန်မှာပင်ကျွန်တော်တို့နောက်ဖက်မှာအန္တရာယ်ထပ်ပေါ်လာလေသည်မလိုက်နဲ့ဟင်ကျွန်တော်အားလုံးအတန်လာရစီပြိုင်တူကြည့်မိလိုက်ကြသည်သူစော့ကစပွဲလေးပြောသွားသည်ဇုံတယောက်ကိုနေတိုင်းလာဆောက်နေသည်ဆိုတော့သူသင်မောသားအယူဟုဆဆွဲခံရတော့သူသူမျက်လုံးတွေကတင်းငင်နေသည်ထက်တေချာဆွဲမြဲစွာစိုက်ကြည့်နေပုံမျိုးဦးကံဝင်မျက်နှာပေါ်ကအဖို့ဖို့အစစ်စစ်ဖြစ်အောင်ပြထွက်နေသည့်အစီအသားကဲတွေကတင်းမှာကြောင်ရှင်းလာသည်ကိုကျွန်တော်သတိထားမိသည်ဖက်ရှင်ဘုတ်ဆိုမလိုက်ပါနဲ့သူ့အသံကထက်ထွက်လာပြန်သည်သူပြောလိုက်သည်ကအနိုင်အမြင့်မရှိတော့ခတ်တိုးတိုးလေးတန်ဖြစ်တော့လဲဥက္ကံဝင်ကငွေခေါင်ခေါင်မူဆွေးပြည်တန်ကြားလိုက်ရသလိုတုံငနေခွေးချီကုံပူလေးပေါ်ကထားရရင်ကြိုးစားလိုက်သည်ပြီးတော့ပြန်ထသည်သူ့နောက်လိုက်တဲ့ဘက်ကဖြုံးကနေထားရလိုက်သည်ကိုလက်တစ်ဖက်ကလှမ်းဆွဲလိုက်သည်ကျွန်တော်မျက်နှာတွေစီမသိမသာဝေ့ကြည့်ဟေ့ကောင်တော်ယူသွားသွားမင်းညံမင်းပြန်ထိုင်လေဦးကံဝင်းကဇောသားကိုအသက်နဲ့ဆုံးဖုံးကွယ်ပြီးထိချုပ်ထားရသောအသံဖြင့်သူ့ကိုလှမ်းပြောသည်ဒေါ်လာမှခိုးဆရာနဲ့ဆန်ရှင်တော်ကြီးအပါအဝင်ဘန်လုံးကျုံရဲ့ဝန်ထမ်းယူနီဖောင်းများကပါလှမ်းခဲခန့်နေကြသည်ထို့တော့သူကမူလနေရာမှာရံမြဲရလျက်မူလမျက်နှာထားနှင့်ပြီးတော့အပြောင်းလဲမရှိသောလေသံဖြင့်ငါဘယ်သင်မောဆိုမလိုက်ပါနဲ့ဟာဒီတော်ယူခန္ဓာကိုယ်ကြီးနဲ့မလိုက်ဖက်အောင်ဖြုံးကနေဥက္ကံဝင်ထားရလိုက်သည်နှင့်ဥက္ကံဝင်လက်သေးကသူ့ရနေပေါ်ခွက်ခနဲသူ့နောက်ကိုယိုင်သွားပြီးလက်လန်းအထောက်ပလတ်စတစ်စပွဲပေါ်ထောက်မိ၍စပွဲကဆောင်းသွားကရေးတပ်ဘူးကဝုံကနေအောက်ထုတ်ကျသွားသည်ကျွန်တော်တတိဝင်လာသည်နှင့်ဥက္ကံဝင်ရှိကပိတ်ရထားသည်လို့ဒရာသမားလည်းဥက္ကံဝင်သာကြေးလာသည်ဘိုကံဘိုကံထားရပါဗျာသူ့အကြောင်းခင်ဗျားလည်းသိသားနဲ့သိလို့လောင်းလိုက်ရလိုက်တာကွာကွာဟိတော့သွားမင်းကိုဒီနားမှာထပ်မြင်ခြင်းသွားခုသွားဒါသမားကမတက်ပြဲရင်စူးစားနေတော့သူ့ကိုသွားထိန်ပေးလိုက်သည်ရုံရဲ့ဆံကပ်ဖြစ်စဉ်ခေါ်မပြုတ်ကျနေတော့သူ့ရဲ့အိတ်ကိုပြန်ကောက်ပေးနေသည်သူ့ကတဖြည်းဖြည်းဝါလာရမအညိုဘက်ပြောင်းလာနေတော့သူ့ဘယ်ဘက်မျက်ခုံးတဝိုက်ကိုလက်နှစ်တို့ကတို့ကချီရင်လက်ဖေးဆိုင်ကထားသည်ပြီးတော့ကုံတဲလမ်းဘက်စီပြေးပြေးထွက်သွားသည်
ထပ်သွားရင်ကျွန်တော်တို့ရှိကအဖြတ်ကျွန်တော်ညီအကိုကိုအနီးကစစ်စစ်ကြည့်သည်ပြီးတော့ငါဖန်စင်ပေါ်မလိုက်နဲ့ဒီဆောက်ယူသေးခြင်းလို့ဥကံဝင်နောက်တစ်ဖန်ဝုံကနေပြန်ယုံထွက်သည်ကျွန်တော်ဥကံဝင်ရှိကပိတ်ရက်ပြလိုက်ကိုကြီးစိတ်ထင်းပါဗျာသူအခုလိုဝင်ကြောယုံနဲ့ပွမ်းပြက်ပါဦးဟုတ်လားကိုကြီးဘက်ကအစင်ကြီးပြီးဆိုရင်သာဖုံးဆက်လိုက်ဟုတ်ပြီလားသူ့ကိုထားရပါဗျာဘောင်ကျော်လက်မှာထွက်ခွာလာပြီးသည့်တိုင်စစောကဖြစ်ပြသွားမှုကိုကျွန်တော်မမေ့ဒီလူယူနေသလားသူ့စစချက်ကိုအတီးပြုတ်ရလောက်သည့်အခြေအနေလက္ခဏာလဲသူ့မှာညာစားမတွေ့ရသို့တော့ငင်းဆန်ရန်လဲအခက်ပြီးတော့ငါဖန်သင်မောနဲ့သူ့ကြားမှာဘလို့ဆက်မှုတွေရှိနေသလဲဥကံဝင်းတို့အပြုတ်အမှုတွေကိုပြန်သတိရကြင်မှာတော့အော်ကလီဆန်လာမိသည်ကျွန်တော်တို့ညီကိုနှစ်ယောက်38လမ်းကရွှေမှာထမင်းစားပြီးဒါကြီးပဲထွက်လာခဲ့ကြတယ်။မျိုးပွက်ရထားလက်မှတ်နှစ်ဆောင်ဝယ်ပြီးစင်းကြံငါးကိုဆင်းလာခဲ့ကြတယ်။တိုးချောင်ကလေးပဲထွက်မိရထားကစနုထားနဲ့လေးပြီးရထားသမီးအားလုံးဘီယာတွင်မှနဲ့စင်းဆိုလျက်ဝင်နေခြင်းတစ်ခုဤမျိုးပွက်ရထားတစ်စီးသည်အနည်းငယ်6ကပ်နေသည်ဟုပြောရလိမ့်မည်။ရထားတွေဘေးနဲ့ရန်တွေအတိုင်းအရှိလိုက်တန်းထားတော့ထိုင်ကုန်နေမှာကွက်ရက်တွေများလွန်လာသည်။ရထားတွေအလယ်မှာချထားသည့်ပူပေါင်းဆိုင်ထန်းကြီးနှင့်ဒီကဲတို့တည်းတီးတဲ့တို့ဤဈေးအော်ရောင်းနေတာမရှိလေရင်ကျွန်တော်တို့ထိုင်နေတော့တွဲသည်ပုံမို၆ကပ်သွားပြီမိစားရဲကပူလောင်အိုက်ဆက်လွန်လာသည်ငွေနေရောင်ကပရင်ပါမတစ်ဆင့်တွဲထဲဝင်ရောက်နေသည်ရားရဲမင်းတစ်ချက်ပေါ်တက်ဆင်ထားသည့်ပန်ကာများကလည်းတေးဆုံးလျက်မရခင်မှာပင်ယထာဆွတ်ထွက်လေပြီအကိုကြီးကျွန်တော်ညီကအနာကပ်ပြီးခေါ်သည်ဘာလဲဖိုမှာကျွန်တော်တို့မိတ်ဆွေအသက်သက်ကြီးကျွန်တော်ညီညွန်ပြရာတို့ချစ်လက်တော့အခါရထားတဲ့တစ်ဖက်ထိတ်လူအရှင်ဆုံးနေရာမှာထိုင်နေတော့လူတစ်ယောက်အင်းကြီးအဖြူရောင်ပေါ်ကဖောက်ဥကွက်တွေကိုအဝေးကပင်လှမ်းမြင်နေရသည်ဘေးလွယ်အိတ်အနက်ရောင်လွင်လွင်သည်စစ်ပြုတ်ဟာလျက်မျက်ခုံးတစ်ဖက်မှာအနေငယ်ညိုလျက်မို့နေစီကိုညနေချင်းအနေထားမှာပင်တွေ့နေရသည်မင်းဒီမှာနေရောကျွန်တော်ညီကိုလှမ်းပြောရင်ကျွန်တော်သူ့စီလျှောက်သွားသည်သူ့အနာကျွန်တော်မတက်ရက်နေမိသည်တိုင်းသူတတိမထားမိသေးကရုဏာချမ်းဆောင်အနေအထားနဲ့ယထာပရင်အပြင်ကိုငေးလျက်သာယထာတွေကတင်းငိမ့်လှုပ်လျက်ရွေရှာအကိုခန့်ခိုင်မယ်နော်ကျွန်တော်အတန်ပေးလိုက်သည်သူ့မကြာကျွန်တော်သူ့ဘေးကခုံမှာပဲဝင်ထိုင်ချလိုက်သည်ဒီအခါမှသူ့ဘေးကိုလှမ်းကြည့်သည်ညိုမဲလာနေသောသူ့မျက်ခုံးတစ်ဖက်ကမြင့်တက်သွားသည်ကျွန်တော်ဟခနဲပြန်ပြုံးပြလိုက်သည်ခမားညီကိုငါးဖက်သင်းမမလိုက်စေနဲ့ကျွန်တော်ကိုပြန်တွေ့တွေ့ချင်းသူဒီစကားကိုပဲထပ်ပြောပြန်ပြီအခုမှဘာအတွေ့အကြုံတွေရှိကြလဲတော့ကျွန်တော်မသိဘူးပေါ့ဗျာဒါပေမဲ့ကိုအတွေ့အကြုံပေါ်မူတည်ထားတဲ့အချို့အယူအဆတွေကအမြဲတမ်းမှိုက်တာမဟုတ်တာအချို့လူတွေအတွက်အဆင်မပြေပေမဲ့အချို့လူတွေအတွက်အဆင်ပြေရမျိုးလဲရှိနေကြတာပဲလေကျွန်တော်ကိုသူဘာမှထမ်းပြောတော့ပဲပြန်ကြည့်နေသည်သူ့မျက်လုံးတွေကတကယ်အသေးလို့သူ့စီကအနက်အသက်တစ်ခုခုထွက်လာနေတယ်လို့ထာတန်တန်ပေးအမှတ်ပုံတွေစီးမှလွင့်တက်လာသောအနံ့တွေလည်းဖြစ်နိုင်သည်ညိုမဲနေသောမျက်ကွင်းမမှုကြီးနှင့်အနီးကပ်ဆက်ကြည့်ခံနေရသောအခြေအနေကတော့နည်းနည်းခြားခြားစရာကောင်းသည်အကိုကငါးဖက်သင်းမောလိုက်ဖို့လိုလားဒီချိန်ဟက်ခနဲလိုက်သူကသူပြီးတော့သူ့ညာဘက်လက်ကို90ဒီဂရီခန့်ကိုယ်၍ကျွန်တော်မျက်လုံးတွေနဲ့နီးကပ်အောင်ပြင်မြောက်လိုက်သည်တရောင်စစ်နားမှာအဖြူရောင်အမရုပ်တစ်ခုဖွေးကနေပေါ်လာသည်အမရုတခုခုဆိုတော့လေတကယ်တော့တစ်စက်တည်းမဟုတ်အမရုတခုနဲ့တခုကြားမှာလက်မဝက်ကန်ခွာလည်းရသို့တော့ကြည်ယုံဖြင့်တစ်ချိန်နဲ့တစ်ပြိုင်နဲ့မှရသည့်အမရုမှန်တည်တာနေသည်ဒါမများချိတ်ထိထားတာပဲတနည်းအားဖြင့်ကျွန်တော်အတွေ့အကြုံနဲ့ပတ်သက်တဲ့တည်တခုပေါ့ဗျာယထာခုတ်တန်ကြားမှာသူ့အတန်စီကျွန်တော်ကိုမျက်လုံးယူသွားကြည့်ကျွန်တော်မသိမသာပြုံးမိသွားသည်တန်တရားရှိပေါ်တဲ့သူစိတ်အသာသူကိုလည်းတတိယလိုက်မိချင်းဒီလောက်ကြီးတဲ့ငမားရဲ့ရှိလို့လားဗျသူကကျွန်တော်ကိုတနာစရာတတဝါတစ်ကောင်လိုအပေါ်စီးမှလှောင်ကြည့်ကြည့်သည်ပြီးမှပိုင်းနိုင်တေချာသောအလေးယူလေးသိမ့်ဖြင့်ပြပြချင်းဆက်ပြောသည်လူတစ်ယောက်လောက်ရှိတဲ့တူနာငါးတွေကိုဖမ်းမယ်ဆိုရင်တော့ဒီလောက်ကြီးတဲ့ငမားချင်းမျိုးနဲ့မှရမှာပဲလေကျွန်တော်ပါစပ်ဟောင်းသားနဲ့ငေးမိသွားကြောင်းဝန်ခံရပါမည်ကျွန်တော်ကိုကြည့်၍သူအချက်ပြုံးပြသည်သူ့အပြုံးထဲမှာစကလုံးတွေပါဝင်နေသည်ကိုကျွန်တော်မျက်လုံးများကလည်းကြားလိုက်ရသည်ခမားစိတ်ထဲဘာဖြစ်သွားလဲဆိုတာကျွန်တော်သိပါတယ်ခမားကျွန်တော်ဘာဖြစ်ခဲ့လဲဆိုတာသိချင်နေတယ်မဟုတ်လားပြီးတော့
ကျွန်တော်ဘာဖြစ်ခဲ့တယ်ဆိုတာကိုပြောပြလိုက်ရင်လည်းမယုံကြည်မိဖို့ကြိုးတွေးရတယ်မဟုတ်လားအခုကျွန်တော်ခံမှန်းတာတွေမှန်ခဲ့မယ်ဆိုရင်တော့အဲ့ဒါခင်ဗျားဖြစ်တယ်မဟုတ်ပါဘူးကျွန်တော်ပြောပြတာကိုမယုံကြည်ဘူးဆိုရင်လည်းခင်ဗျားကပထမဆုံးမဟုတ်ဘူးကျွန်တော်ကသူ့ကိုခက်ပြောကြည့်နေလိုက်သည်ဒီအချိန်မှာကျွန်တော်လွတ်နေသည်ကလည်းဒီမျက်သာဖြစ်သည်လေသူကသူ့ဒယာရီထဲကဆော်ရီဟောင်းတစ်ရက်ကိုဖြတ်ခနဲဖွင့်လိုက်သလိုစကားတစ်ခုကိုစပြောသည်လေတန်ကခအအနဲ့ချော်တော့တွေ့2005မှာကျွန်တော်ပွဲရခဲ့တယ်